ကျမဥစားလို့ရတော့တဲ့ကျွန်တော်လည်းအိမ်ပိုင်မှုအတွက်အသက်ပေးဝါကြတဲ့တိုက်ပွဲဝင်ကြတယ်ခင်ဗျာအားလုံးပြန်များများပါနောက်ထပ်လည်းတပြိတော့မှဒေါ်လာတန်ကျွန်တော်လည်းအိမ်နောက်တလောင်းလောင်းဝင်ကျွန်တော်စီးပွားရေးလုပ်ငန်းတော့၃လခုလောက်ဖွင့်ချင်တဲ့အတွက်လူတွေအသက်ပေးကြပါဦးလို့အဲ့ဟုတ်ပါဦးဘာပြောနေရအောင်အော်ပေါ်တီးပါပြန်ပေါ်တီးပါဗျာဒါပေမဲ့အတော့လာရင်တို့ရှိပါစေလို့တပြိတော့တောင်းပါတယ်ဗျာတောင်းလာရင်တို့ရှိပါစေအဲ့မှတပြိတော့ခွတ်ထက်ခောက်အောင်ရမှာဗျာတပြိတော့ခွတ်ခောက်တဲ့ခါမှလူတွေအများကြီးကြည့်ပြီးတော့လူကြီးကြပါစေဗျာဒေါ်လာတန်းလေးချိန်ရပါစေတပြိတော့မှခိုးနေတာဘာမှမသိပါစေဗျာတပြိတော့မှသခိုးဟိုင်းစားတော့ဒီမှာသိပါနေဗျာဘာမှမသိပါနေဟဲ့ဘာစတာတော့အော်ရပ်ကြပဲကကိုလေးရောကကိုလေးဘာပြောနေရှိတော့လဲဟဲ့ဒီတိုက်ပွဲမှာကြာသွားတော့အော်ဟုတ်တော့ဝမ်းနေတော့ပို့စီတင်ပေးလိုက်မယ်လေနော်အော်စိတ်မကောင်းတော့တုံးလေလေးတစားပို့ပေးလိုက်မယ်တော်ပြီပေါ့ဟာတင်းစုမီသားစုတွေထောက်ပံ့ကြီးမပေးလိုက်တော့မလီပိုင်းဆက်ပြန်ပါတို့လားတို့ဆုံးပြတဲ့တို့တိုက်ရက်စားကျွန်တော်ကြားလိုက်စမိုင်းစမ်းတော့ဒါမျိုးတော့ဟမ်သူချောက်ပြတ်သွားအော်တော့ပြတော့တိုက်နေတော့လားဟာဆိုရင်ထိုင်းသွားနေပေါ့ကိုရဲ့ကြောင်းလိုက်နေထိုင်းသွားနေလို့လည်းတော့ရတော့လုပ်ရနေပေါ့တို့ကတို့တောင်းစားစားခေါ်ရဟုတ်စော်ကေးပဲရရပေါ့ကာတို့ကျမကိစ္စမဟုတ်တာတို့ဘာပြန်နေချူတော်ကြီးကျမဘာကိစ္စတာဝန်ယူပေးရမှာလားကိုကိုနော်ထဲအခုတိုက်နေကလေးလည်းပြားထားအောင်ခေါ်ရဘသူမှနောက်ဆုံးမစင်းသားနဲ့တော့အဲ့မှာကျမခွက်ခေါင်းရမှာပေါ့ကိုနားမလည်ဘူးလားကျမချမ်းသာမှုရှိတာလာရဆက်ပြီးတော့အတွရှင်နေမှာရမှာပေါ့ကိုကိုကျမကိုကိုအဆာလို့ဆက်ချမလေးပေတော့မရောင်းကျင်တော့လို့ပေတော့တဲ့ဘဝပြန်မသွားကျင်တော့ကိုတလောက်အပင်မှန်းခံပြီးအိမ်ထဲကနေတောင်းစားနေရအဲ့ပါဘူးအလုခံနေရတော့ကိုကိုဒီပတ်စံနေအဲ့ကောင်ရတဲ့ပတ်စံနေပေါ့ကိစ္စတော့တတို့ပြရမှာတော့မပေးနိုင်ဘူးတနေတော့ for sure baby တော့ပါကိုကိုနော်ဟမ်ကိုကိုတင်မစီရချက်မှာဘာလို့တော်လဲမတော်လဲပြောနေတယ်ဟမ်ဟာကိုကိုကိုတော့ဘာလို့လောမဖြစ်တာလဲနော်ကိုကိုကျမတော့မဖြစ်တာလေကျမမိသားစုကိုလောမတိခဲ့မခံဘူးကျမမိသားစုဘာမှမဖြစ်စေချင်လို့အမေရိကကိုတမသားစုကိုကျမခေါ်တာတော့ဘာကိစ္စတော့လဲတော့မှာတော့ကျန်တဲ့လူတွေတိုက်တယ်ဒီစမလည်းဖတ်ဘူးကိုကိုနော်လောကနားရောက်ပြီးတော့ရောင်လို့မှတော့မဆင်လာလေကိုကိုကျမမိလာနေပေးတော့မှမခွာရဘူးကိုကိုထားရတော့နော်ကျမအဆုံးဆုံးလေကျမနောက်လေယူပါအဲ့ပါဘူးနောက်နေမျိုးကိုကိုဝဲချစ်တာတော်ပြီကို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 နဲ့စကားပြောအောင်အရှမ်းစိတ်ပြန်ပန်းလာတာပဲဟိုအိမ်ထဲမှာအခုမက်ကလေးမလို့လာပြင်အောင်မယ်အော်ကိုကလည်းဒါတော့အမှားလေအိမ်ထဲမှာနေပြီလက်တုံးရောက်ထောင်တဲ့ခါမှာကျမကလာနေပေါ့မက်ကလေးကလည်းမျက်နှာတော့ပြင်ထားရဲဆိုပေမဲ့လည်းဟိုနည်းနည်းပါပါမက်ကလေးအွန်အားမှာတော့ကိုကိုရဲ့ကျမဝင်းနေမြောက်ပေးရမယ်လေစကားဆန်ချားပါလေကိုကိုကလည်းအခုလည်းခေါ်ချရတဲ့စာကိုရောင်းနေတိတ်မရောင်းရသေးဘူးဒါပေမဲ့ကိစ္စအောင်လည်းမရှိပါဘူးကိုကိုရဲ့ဗန်ထဲမှာလူငွေကအများကြီးရှိနေပြီဆိုတော့စာအောင်ရောင်းရတယ်လေကျမစာအောင်အောက်ရေတောင်းကျောက်သိန်းကျောက်ရောင်းရတယ်တင်ချလိုက်မယ်လေဘာသူသိတာမှလုံးမလွယ်ဘူးကလည်းဆက်နိုင်တာလည်းမဟုတ်ဘူးကျမနဲ့ကျမချီအကောင်ကျမနဲ့ထဲမှာကျမပါကိုကိုရဲ့လွတ်နိုင်ပါလေလက်သုံးနှောက်ထောင်တက်ဖို့ရလာမှာကိုကိုဒါပဲဒါပဲဒါပဲတော်ပြီဟွန်း